မင်္ဂလာပါရှင်။ DVB ရဲ့တွဲဆုံမင်းမြန်ခန့်အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့နိုင်ငံရေးသိပ္ပံပညာရှင်တူလဲဖြစ်သလိုမြန်မာညညရေးအစိုးရအဖွဲ့ Energy ရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါက်တာမတ်မမျိုးနဲ့တွဲဆုံဆွေးနွေးသွားမှာဖြစ်ပါရစေ။ဟုတ်ကဲ့မင်္ဂလာပါဆရာမ။မင်္ဂလာပါရှင်။ဟုတ်ကဲ့ဆရာမဟိုပါတော့ပထမဆုံးအနေနဲ့ဒီဆရာမကအရင်နှောင်းကပေါ့နော် NUG ကာကွယ်ရေးဝန်ကြီးဌာနရဲ့ဒုဝန်ကြီးအနေနဲ့တာဝန်ထမ်းဆောင်ခဲ့တယ်ပေါ့နော်အခုစီးပွားကုသရေးဝန်ကြီးဘက်မှာပြန်ပြီးတော့တာဝန်ယူတယ်ပေါ့နော်ဆိုတော့အလုပ်ရဲ့သဘောတဘာဝခြားနားမှုလေးတွေဘယ်လိုရှိလဲပြီးတော့ပေါ့နော်ဒီစီးပွားကုသရေးဖြစ်တဲ့ဒီ2023ခုနှစ်မှာဒီထူချားတဲ့လှုပ်ဆောင်နေတဲ့ဆောင်ရွက်ချက်တွေပေါ့နော်အရေးအဆုံးပြောပြပေးပါလားရှင်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ပထမဦးဆုံးအနေနဲ့ပေါ့နော်ဒီ NUG မှာကျမဟိုပါဝင်လာဖြစ်တဲ့အကြောင်းပေါ့လေကျမတို့ဒီဟိုလူထုတိုက်ပွဲတွေမှာကျမတို့ပါဝင်ဆောင်ရွက်နေတဲ့အနေအထားတွေရှိပါတယ်နောက်ပိုင်းထဲမှာကျတော့ CRPH မှာပါဝင်ကြတဲ့ခေါင်းဆောင်များတွေကမူဝါဒရေးရနဲ့ပတ်သက်ပြီးရခါကြတော့တော့ဒါပါဝင်ဆောင်ရွက်ပြီးဖို့အတွက်ပေါ့နော်ဖိတ်ခေါ်တဲ့အတွက်ကျမသွားရောက်ပြီးတဲ့ခါကြတော့ဆောင်ရွက်ဖြစ်ပါတယ်အဲ့ဒီလိုနဲ့မူဝါဒရေးရပိုင်းတွေကိုဆက်လက်ပြီးတော့ဆောင်ရွက်နိုင်ဖို့အတွက်ဆိုပြီးတဲ့ခါကြတော့ကာကွယ်ရေးဝန်ကြီးဌာနမှာအာဒုတိယဝန်ကြီးအနေနဲ့စတင်ပြီးတဲ့ခါကြတော့တာဝန်ထမ်းဆောင်ခဲ့ပါတယ်အဲ့လုပ်ငန်းသဘောတဘာဝမှာတော့တူညီတာကကာကွယ်ရေးဝန်ကြီးဌာနမှာကျမမူဝါဒကာကွယ်ရေးနဲ့ပတ်သက်တဲ့မူဝါဒရေးရတယ်။နောက်ပြီးတော့ဝန်ကြီးဌာနစတင်တည်ထောင်တဲ့အချိန်ဖြစ်တဲ့အတွက်ဝန်ကြီးဌာနရဲ့ဖွဲ့စည်းပုံနဲ့ဒီပိုင်းခံနာတွေဆောင်ရွက်ခဲ့ရပါတယ်။နောက်ပိုင်းထဲမှာလည်းဒီကာကွယ်ရေးဝန်ကြီးဌာနကနေဦးစီးဌာနများတွေဖွဲ့စည်းတဲ့အခါလေးတည်းမှာဦးစီးဌာနများအနေနဲ့အဲဒါဒီကျမတို့ဝန်ကြီးနဲ့ဒုတိယဝန်ကြီးများတာဝန်ခွဲပြီးတော့တာဝန်ထမ်းဆောင်တဲ့အခါမှာအာကျမကမူဝါဒရေးရနိုင်ငံတကာရေးနဲ့ပတ်သက်ပြီးတော့ပူးပေါင်းဆောင်ရွက်မှုရေးရတယ်မဟာဗျူဟာရေးရတယ်နောက်ပြီးတော့တစ်ချိန်မှာဖက်ဒရယ်တမရောပေါ်ပေါက်လာရေးကိစ္စရပ်တွေအတွက်ချုပ်တင်ပြင်ဆင်တဲ့အပိုင်ခံနာတွေဒါတွေကိုတာဝန်ယူပြီးတော့ဆောင်ရွက်ရပါတယ်အဲနောက်ပိုင်းမှာကျမဒီစီးပွားကုသဝန်ကြီးဌာနကစတင်ပြီးတော့ဖွဲ့စည်းတဲ့အခါမှာပြည်အောင်စုဝန်ကြီးအနေနဲ့တာဝန်ယူပေးပါဆိုတဲ့အနေထားမှာလည်းအဲ့ဒီတိုင်းပဲဝန်ကြီးဌာနနဲ့ပတ်သက်တဲ့လုပ်ငန်းဖော်ဆောင်မှုတွေအတွက်ဦးစီးဌာနတွေဖွဲ့စည်းတဲ့အပိုင်ခံနာတွေအေးဒီဖွဲ့စည်းပုံအနေနဲ့မဟာဗျူဟာရေးဆွဲတဲ့အပိုင်ခံနာတွေကိုဆက်လက်ပြီးတာဝန်ယူရပါတယ်အဲ့တော့တာဝန်ယူရတဲ့လုပ်ငန်းသဘောတဘာဝကတော့မူဝါဒရေးရတွေနဲ့နောက်ပြီးတော့ဒီဖွဲ့စည်းတည်ဆောက်ရတဲ့ပုံစံတွေဖြစ်တဲ့အတွက်ဟိုလုပ်ငန်းသဘောတဘာဝတွေကတော့တူညီမှုရှိပါတယ်အဲမတူညီတဲ့အပိုင်ခံနာကတော့ကျမတို့ဒီတော်လှန်ရေးလှုပ်ဆောင်တဲ့အခါတွေမှာဆိုလို့ရှိရင်ကျမတို့ကဒီကျမတို့ NUG အတွင်းထဲမှာတော့ပြောကြတာရှိပါတယ် day 1 day 2 day 3ပေါ့နော်။အော်ဒါမဲ့ခါကျတော့ကျမတို့မြင်သာထင်သာအောင်ပြောရလို့ရှိရင်တော့ကာကွယ်ရေးတို့ပြည်ထရေးတို့နိုင်ငံခြားရေးတို့လုပ်ငန်းတာဝန်နေရာကြတော့ဟိုဘောလုံးကစားပွဲတွေကရှေ့တန်းတိုက်စစ်မှုလို့တာဝန်နေပေါ့လေ။အဲ့ဒီအပိုင်ကဏ္ဍကိုယူရတာဖြစ်ပါတယ်။ဟို day 2ဆိုတဲ့အနေထားဥစ္စာကတော့ဟောကျမတို့အလေလူလူပေါ့နော်။အလေတန်းမှာတာဝန်ထမ်းဆောင်ရတယ်လို့ဖြစ်ပြီးတဲ့ခါကျတော့ day 3 job ဆိုတဲ့အနေထားတွေကတော့တစ်ချိန်မှာကုန်သွယ်ရေးနဲ့ပတ်သက်တဲ့အဲဒီမူဝါဒတွေကိုအကောင့်ထဲပေါ်ဆောင်ရွက်နိုင်ဖို့ဆိုတဲ့အနေထားတွေနိုင်ငံစည်းပွားအားတိုးတက်မှုအနေထားတွေဥစ္စာအတွက်ကိုချုပ်တင်ပြီးတော့ပြင်ဆင်ရတဲ့အပိုင်းပေါ့လေအေးဒီဘိုင်းနေဆိုတော့ဟိုကာကွယ်ရေးရတော့ရှည်တန်းနောက်တစ်ခါကျတော့စီးပွားကူးတန်းကျတော့ကျမတို့ကနောက်တန်းတာဝန်ကိုထမ်းဆောင်ရတဲ့ပုံသဏ္ဍာန်အနေထားမျိုးဖြစ်သွားပါတယ်ဒါကတော့လုပ်ငန်းသဘောတဘာဝအနေနဲ့မတူညီတဲ့အပိုင်းလေးဖြစ်ပါတယ်ရှင်ဟုတ်ကဲ့ဟိုပါဒီအခု2023ခုနှစ်ပေါ့နော်ဒီဒီနေ့လုံးမှာအထူးထူးခြားခြားလှုပ်ဆောင်နိုင်ခဲ့တဲ့ဆောင်ရွက်ချက်ပေါ့နော်ဆရာမလည်းဒီစီးပွားကူးတန်းလုပ်တဲ့နေရာမှာပေါ့နော်ထူးခြားလှုပ်ဆောင်နိုင်ခဲ့တဲ့လှုပ်ဆောင်ချက်တွေပေါ့နော်အဲ့ဒါလေးပြောပြပါဟုတ်ကဲ့ဆင်ဟုတ်ကဲ့ဟုတ်ကဲ့အဓိကတော့လေကျမတို့ပေါ့နော်ဟိုဒီဆောင်ရွက်တဲ့အခါတွေမှာကျမတို့ NUG ဝန်ကြီးဌာနများတွေပေါ့လေတာဝန်ယူကြတဲ့ပြည်အောင်စုဝန်ကြီးတွေအပိုင်းပြောလို့ရှိရင်တော့မူလမိခင်ဝန်ကြီးဌာနရဲ့တာဝန်နေနဲ့ပတ်သက်ပြီးတော့ဟိုပြောကြတာမျှော်မှန်းချက်ရှိကြတာရှိပါတယ်တို့တော့လေကျမတို့က collective leadership စုပေါင်းခေါင်းဆောင်မှုစုပေါင်းတာဝန်ယူမှုကိုဆောင်ရွက်ကြတာဖြစ်တဲ့အတွက်ကျမတို့ကဌာန3ခုတာဝန်ယူပါပါတယ်ပထမတစ်ခုကမိခင်ဝန်ကြီးဌာနလုပ်ငန်းတာဝန်ဖြစ်ပါတယ်ဒုတိယတစ်ခုကကျတော့ကျမတို့
ပေါင်းစပ်ညှိနှိုင်းပြီးတော့ဆောင်ရွက်ကြရတဲ့ Interministry Committee များတွေ Commission များတွေရဲ့လုပ်ငန်းတာဝန်ဖြစ်ပါတယ်။တတိယတစ်ခုကကြတော့ဟော NUCC ပေါ့နော်ကျမတို့တို့မြို့သားညီညွတ်ရေးအတိုင်ပင်ခံကောင်စီနဲ့ညှိနှိုင်းဆောင်ရွက်ရတဲ့အပိုင်းတွေဖြစ်ပါတယ်။အဲဒီတော့အဲ့ဒီခန္ဓာ3ခုလုံးမှာဒီကျမ NUG ဝန်ကြီးတယောက်အနေနဲ့ပါဝင်ပြီးတဲ့အခါကျတော့ဆောင်ရွက်ပါတယ်။မိခင်ဝန်ကြီးဌာနအနေနဲ့ကတော့ကျမအဓိကမဟာဗျူဟာလုပ်ငန်းစဉ်6ရက်ချမှတ်ပြီးတဲ့အခါကျတော့လုပ်ဆောင်နေတာရှိပါတယ်နံပါတ်1ကတော့စစ်အုပ်စုအကြံဖက်စစ်အုပ်စုရဲ့ဒီစီးပွားရေးနဲ့ဗန္ဓာရေးနဲ့ပတ်သက်တဲ့စစ်မျက်နှာပေါ့နော်ဒီအနေအထားကိုဆိုလို့ရှိရင်အင်အားချိနဲ့သွားအောင်လို့အတွက်တိုက်ခိုက်တဲ့အပိုင်းနေနောက်တစ်ခါတော်လှန်ရေးအင်အားစုတွေရဲ့အသေးစားနဲ့အလက်စားအားဒီစီးပွားရေးနဲ့ပတ်သက်ပြီးတဲ့အခါကျတော့အဲ့ဒီအပိုင်းတွေကိုကျမတို့ SME Development Center လေးထောင်ပြီးတဲ့အခါကျတော့ဟောပံ့ပိုးတဲ့အနေအထားတွေနောက်တစ်ခါအလောက်ကင်ခွင့်လန်းတဲ့ဝင်ငွေတိုးပွားရေးအတွက်ဆောင်ရွက်တဲ့အပိုင်းတွေပြီးတော့ဒီတော်လှန်ရေးအင်အားစုများတွေကနေဆက်ကုံသွယ်ရေးစခန်းတွေစိတ်ကန်းတွေကိုတင်ပိုက်ပြီးတဲ့အချိန်ကြာလို့ရှိရင်နေဆက်ကုံသွယ်ရေးနဲ့နိုင်ငံတကာကိုပို့ကုန်တင်ပို့မှုအခင်းချင်းများအတွက်ကြိုတင်ပြီးတော့ပြင်ဆင်ဆောင်ရွက်တဲ့အပိုင်းတွေနောက်ပြီးတော့ကျမတို့ဒီတိုင်းပြည်မှာဒီ economic federalism ပေါ့နော် federal တိုင်းပြည်တည်ဆောက်တဲ့အခါစီးပွားရေးဆိုင်ရာလူဆွမ်းအားအရင်းမြစ်ကိုတည်ဆောက်ဖို့အရန်အရေးကြီးပါတယ်ဒါနဲ့ပတ်သက်တဲ့ဆောင်ရွက်ချက်တွေနောက်ပြီးတော့နောက်တစ်ချိန်အသွင်ကူးပြောင်းကာလနဲ့ federal ပြည်အောင်စုတည်ဆောက်တဲ့ကာလတွေဒီအနေအထားတွေအတွက်လိုအပ်တဲ့မူဝါဒမူချမ်းများတွေရေးဆွဲဖို့ဆိုတာ federal democracy charter ထဲမှာလေပေါ်ပြထားတာရှိပါတယ်ဂျာကာလာမှာစီးပွားရေးနဲ့ပတ်သက်တဲ့ဝန်ကြီးဌာနတွေလောရမယ်လုပ်ငန်းတာဝန်ဒါတွေကိုလှုပ်ဆောင်ပါတယ်ရှင်အင်းတပြိုင်နက်ထဲမှာပဲကျမတို့စုပေါင်းတာဝန်ယူမှုစုပေါင်းကောင်းဆောင်မှုဆိုတဲ့သဘောတရားအရာပေါ့နော်ကော်မတီများစွာမှာပါဝင်ပြီးတော့ဆောင်ရွက်တာရှိပါတယ်ဟိုဗန္ဓာရေးနဲ့ပတ်သက်တဲ့ကော်မရှင်နောက်တစ်ခါနိုင်ငံတကာအကူအညီထောက်ပံ့မှုများရယူရေးကော်မရှင်အလုတ်ကင်ဖန်တီးရေးနဲ့ဝင်ငွေတိုးပွားရေးကော်မတီNow CDM နဲ့ပတ်သက်ပြီးတော့ CDM အောင်မြင်ရေးနဲ့ပတ်သက်တဲ့ committee Now NUCC နဲ့ညှိနှိုင်းရေး committee Now အကြံဖန်မှုတိုက်ဖျက်ရေးနဲ့ပတ်သက်တဲ့ဗဟုအဖွဲ့အမွေနှစ်ဆိုင်ရာဂျာကာလာစီမံအုပ်ချုပ်တဲ့ဗဟုအဖွဲ့ Now အရေးကြီးဆုံးကတော့ကျမတို့ဂျာကာလာပြည်သူအုပ်ချုပ်ရေးရန်ရာများတွေဖော်ဆောင်တဲ့ဂျာကာလာပြည်သူအုပ်ချုပ်ရေးဗဟုအဖွဲ့နောက်တစ်ခါ Federal နဲ့ Federal Unit များညှိနှိုင်းဆောင်ရွက်ရေး Commission တရားမဝင်အတုရောင်ရွေးကောက်ပွဲစန့်ကျင်ရေးကော်မတီနောက်လူသားချင်းစာနာမှုနဲ့သဘောဝဘီအန်ဒီရဲ့တုံ့ပြန်ရေးကော်မရှင်အသွင်ကူးပြောင်းကာလအတွက်ကြိုတင်ပြင်ဆင်ရေးကော်မတီနောက်နိုင်ငံတကာဒီနိုင်ငံဖြတ်ကျော်ရာဇဝတ်မှုနှိမ်နင်းရေးအလုပ်အဖွဲ့ဒီလိုနေရာတွေထဲမှာ Inter Ministry တာဝန်တွေအနေနဲ့ကော်မရှင်ကော်မတီများမှာတာဝန်ယူပါတယ်နောက်တစ်ခါနံပါတ်3ကဏ္ဍချင်းအနေနဲ့ကတော့ NUCC နဲ့ပေါင်းစပ်ညှိနှိုင်းရေးတာဝန်တွေထဲမှာညှိနှိုင်းပေါင်းစပ်ရေးcoordinator အနေနဲ့ဆောင်ရွက်ပြီးတဲ့အခါကျတော့ဟော NUCC နဲ့ NUG ချားမှာပူးပေါင်းဆောင်ရွက်ကြတဲ့ JCC မဟာဗျူဟာရေးရာမှာစစ်အုပ်ချမ်းဖက်စစ်အုပ်စုကိုတိုက်ခိုက်ရေးနဲ့ဆိုင်တဲ့စစ်ရေးနိုင်ငံရေးစီးပွားရေးလူမှုရေးစစ်မျက်နှာအသီးသီးမှာတိုက်ခိုက်နိုင်ရေးအတွက်မဟာဗျူဟာဖော်ဆောင်တဲ့အနေအထားတွေမဟာဗျူဟာရေးဆွဲတဲ့အနေအထားတွေကိုဆောင်ရွက်ပါတယ်အဲ GCC strategy မှာဆိုလို့ရှင်လေပါဝင်ဆောင်ရွက်ပါတယ်အဲ့တော့ကျမတို့ GCC strategy ကနေ NUCC ကိုပြန်တင်တဲ့အခါတွေမှာအားဒါဒီစစ်အုပ်စုအပါအဝင်အင်းဒီအာဏာရှင်စစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်မှန်သမျှမြန်မာနိုင်ငံမှာပြတ်သုံးရေးအတွက်ရေးဆွဲတဲ့မဟာဗျူဟာကြီးကိုဆိုလို့ရှင် NUCC မှာအတည်ပြုနိုင်ခဲ့တာဖြစ်တဲ့အတွက်ဒါဟာလေကျမတို့အတွက်ကြီးမားတဲ့အောင်မြင်မှုတစ်ခုဖြစ်သွားပါတယ်ဟုတ်ကဲ့ပါဒါကတော့ဟိုပါဘောနော်ဒီအနာသိပ်ပြီးတဲ့နောက်ပိုင်းတခြားလို့လောက်ဆောင်ခဲ့တဲ့လုပ်ငန်းတွေပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဒီ2023ခုနှစ်ပေါ့နော်ဒီအကြီးမားဆုံးတဲ့ဟိုအရွေတစ်ခုပေါ့နော်ဆရာမအနေနဲ့ဝင်ကြီးတယောက်အနေနဲ့လုပ်နိုင်ခဲ့တဲ့အရွေတစ်ခုလို့ပြောလို့ရှင်ပဲအပေရာဖြစ်မလဲဟုတ်ကဲ့ပါရှင်အဲ့ဒီအနေထားတွေကတော့ဟိုဟိုပါကျမတို့ဒီ JCIG နဲ့ပတ်သက်ပြီးတော့ခါကြတော့ Job Creation Income Generation ကနေဒီတော်လှန်ရေးအင်အားစုများတွေကိုဟိုကျမတို့ Economic Relief ပေါ့လေအေးစီးပွားရေးနဲ့ပတ်သက်ပြီးဝင်တော့ဝင်ပို့ရောကြာကိစ္စရပ်တွေကိုဟိုဆောင်ရွက်နိုင်ခဲ့တဲ့အနေထားဥစားလေးတွေရဲ့နောက်တစ်ခါကျတော့ကျမတို့အကြံဖက်တိုက်ဖြတ်ရေး
ဘဟုအဖွဲ့ကနေပေါ့နော်။အော်ဒီအကျံဖက်အဖွဲ့စည်းများအနေနဲ့စစ်အုပ်စုရဲ့ထောက်တိုင်တွေကိုစီးပွားရေးထောက်တိုင်တွေကိုကြီးညာနိုင်ခဲ့တဲ့အနေထားရဲ့နောက်အရေးကြီးဆုံးကတော့အခုစစ်အုပ်စုရဲ့ထောက်တိုင်ဖြစ်နှစ်ပေါင်းများစွာအကျံဖက်စစ်အုပ်စုအဆက်ဆက်မှာလှုပ်ဆောင်ခဲ့တဲ့ UNFCCI ကိုဆိုလို့ရှိရင်အရင်ကအခုဒီပြီးခဲ့တဲ့ရပိုင်းအတွင်းကပဲကျမတို့တွေအေးဒါဟိုဖြတ်သိမ်းချောင်းကိုကြီးညာနိုင်ခဲ့တဲ့အနေထားတွေကတော့ကျမတို့ဟိုဒါတိုင်ပြည်ရဲ့အရေးအတွက်ပေါ့လေကျမတို့လဝကြီးအုပ်စီးပွားရေးစနစ်မျိုးတွေကိုကိုတိုက်ဖြတ်ဖို့အတွက်အနေထားကိုဆောင်ရွက်နိုင်တာဖြစ်တဲ့အတွက်တော်လှန်ရေးကာလအထင်ထားမကပင်လေတချိန်တိုင်းပြည်တိဆောက်ရေးကာလတွေအတွက်ဒီကိုပါကျမတို့ရွေးနိုင်ခဲ့တဲ့အရေးတွေဖြစ်ပါတယ်ရှင့်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါနောက်တစ်ခုပေါ့နော်ဒီအခုပေါ့နော်အာဒီ2023ခုနှစ်မှာဆိုရင် Federal Unit တွေပေါ်ထွက်လာဖို့ပေါ့နော်အစာပြုံးမှုတွေမြင်လာရတယ်အဲဆွေးနွေးမှုတွေလည်းမြင်ရတယ်ပြီးတော့မှဒီ Federalunit တွေဟာဒီရေရှည်မှာပေါ့เนาะတကယ်ဒီအခိုင်အမာကောင်းလာတဲ့ federal unit ဖြစ်လာနိုင်သလားပေါ့เนาะအခုလှုပ်ဆောင်နေတဲ့ unit တွေနဲ့ပတ်သက်ပြီးပေါ့လေเนาะဟုတ်ကဲ့နောက် energy အနေနဲ့ရောဒီစီးပွားရေးနဲ့နိုင်ငံရေးပေါ့เนาะဘယ်လိုပူပေါင်းဆောင်ရွက်မှုတွေရှိနေလဲဆိုတဲ့အခြေအနေကိုပါပေါ့เนาะဆက်အဒီဟိုပါပေါ့ unit တွေနဲ့ဆက်ဆက်ပြီးတော့မှချိတ်ဆက်ပြီးတော့ပြောပြရအောင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ federal unit တွေနဲ့ပတ်သက်ပြီးလို့ရှိရင်ဟိုရေရှည်ပေါ့เนาะအခုပေါ်ပေါက်လာတာဆိုလို့ရှိရင်အရန်အားကောင်းနေအေးဒါမြန်မာနိုင်ငံရဲ့ဒီ20သမိုင်းမှဆိုလို့ရှိရင်ဟိုဒီလိုပေါ်ပေါက်လာနိုင်ဖို့အတွက်ကိုအများကြီးကြိုးပမ်းဆောင်ရွက်တာနေအခုဆိုလို့ရှိရင်တော့လက်တွေ့ကျကျပေါ်ဆောင်လာနိုင်တာဖြစ်တာဆိုတော့ကျမတို့တကယ်ကိုကြိုးစားအားပေးရမယ့်ကိစ္စရပ်ဖြစ်တယ်ပေါ့နော်အဲ့တော့ရေရှည်မှာတည်တံ့ခိုင်မြဲဖို့ဆိုလို့ရှိရင်တော့ကျမတို့ကဏ္ဍ3ခုကျမတို့အရေးကြီးပါတယ်အဲဒီပထမဆုံးကကြတော့နိုင်ငံရေးအရ political settlement တွေလှုပ်ဆောင်နိုင်ဖို့ဖြစ်ပါတယ်အဲ့တော့ဒီ federal unit များဟာဆိုလို့ရှိရင်သူဒီသက်ဆိုင်ရာ unit အတွင်းထဲမှာနိုင်ငံရေးနဲ့ပတ်သက်ပြီးတော့နိုင်ငံရေးအာဏာတည်ဆောက်မှုပေါ့နော်ဒီအနေအထားကို political power ကိုတည်တည်ချာချာနေရာချထားဆောင်ရွက်နိုင်မှုဆိုတဲ့အနေအထားတွေလိုပါတယ်နောက်တစ်ခါကျတော့ federal နဲ့ federal unit များအကြားထဲကဆက်ဆံရေးတည်ဆောက်မှုအားကောင်းအောင်လို့အတွက်လှုပ်ဆောင်မှုတွေလိုပါတယ်ဒါကတော့နံပါတ်1ခန္ဓာပေါ့နော်နံပါတ်2ခန္ဓာကကြတော့ရောတိုင်းပြည်တစ်ခုဖြစ်စီ federal unit တစ်ခုဖြစ်စီအရေးကြီးဆုံးမူလတာဝန်ရှိပါတယ်ငယ်ဒီအနေအထားတွေကတော့တိုင်းပြည်ထဲမှာသူမဟုတ်ကိုယ့်ရဲ့သက်ဆိုင်ရာထိမ့်ချုပ်ထားသောနေမြေဒေသစုမိုးထားသောနေမြေဒေသမှာရှိရပြည်သူလူထုရဲ့လုံခြုံရေးပြီးလို့ရှိရင်ကျမတို့အခွန်ကောက်ယူနိုင်ရေးဆိုတဲ့အနေအထားတွေနောက်ပြီးတော့အဲ့ဒီနေမြေဒေသမှာဥပဒေစုမိုးရေးတရားဥပဒေစုမိုးရေးဒီ3ချက်ကကိုယ်ဖန်ရှင်ဖြစ်ပါတယ်ဒါကိုဆောင်ရွက်နိုင်မှုအရေးကြီးပါတယ်နောက်ထပ်ဒီတတိယကဏ္ဍအနေနဲ့ဆောင်ရွက်ရမယ့်ဥစ္စာပြည်သူဝင်ဆောင်မှုဖြစ်ပါတယ်ပြည်သူဝင်ဆောင်မှုအားကောင်းတော့မှပြည်သူလူထုကအားဒါဒီအစိုးရအနေနဲ့နောက်တစ်ခါဒီလွတ်တော်တွေအနေနဲ့အုပ်ချုပ်မှုအားကောင်းတယ်လို့သတ်မှတ်မှာဖြစ်ပါတယ်အဲ့ဒီအနေအထားတွေအတွက်ပြည်သူဝင်ဆောင်မှုဆိုဟောတကယ်ကိုရေရှည်တည်တံ့ခိုင်မြဲမှလားဆိုတာကအဲ့ဒီကဏ္ဍ၃ခုကိုကျွန်တော်တို့ခိုင်ခိုင်မာမာနဲ့အရှိန်အဟုန်နဲ့တည်ဆောက်နိုင်မှုလိုအပ်ပါတယ်ပူပေါင်းဆောင်ရွက်ရေးနဲ့ပတ်သက်ပြီးတဲ့အခါကျတော့လေညှိနှိုင်းဆွေးနွေးမှုတွေစက်ကော်မတီများတွေနဲ့အဲတွေးဆောင်ဆွေးနွေးမှုတွေဒါတွေကိုလှုပ်ဆောင်ပြီးအစစ်စစ်ကဏ္ဍအလိုက်ပူပေါင်းဆောင်ရွက်ရေးကိုဖော်ဆောင်နေတာရှိပါတယ်ရှင်ဟုတ်ကဲ့ဆိုတော့အဲ့ဒီဟာကျတော့အခုလက်ရှိဆရာမတို့လှုပ်ဆောင်နေသေးပဲပေါ့နော်လှုပ်ဆောင်နေသေးရှိပါတယ်ရှင်နောက်ဒီအခုဒီပေါ့နော်ဒီမြန်မာနိုင်ငံမှာဒီ Federal Democracy ပေါ့နော်ဒီ Federal Democracy နိုင်ငံတော်ဖြစ်လာဖို့ဆိုရင်ပေါ့နော် Unit ချင်းတစ်ခုစီကအော်ပေါ့နော်ဒီဘလိုမူတွေအပေါ်မှာအခြေခံသွားရမလဲပေါ့နော်ဆက်ပါရဲ့ဟုတ်ကဲ့ပါရှင်ဟိုမူအနေနဲ့မှာတော့လေကျမအရေးကြီးတယ်လို့ကျမထင်တဲ့အချက်လေးတွေပေါ့နော်ဟိုကျမတို့တိုင်းပြည်ရဲ့သဘောတဘာဝဖြစ်တဲ့အတွက်ကျမတို့ကဒီ Federal Unit များလို့ပြောလိုက်ပြီး Constituency Unit များလို့ကျမတို့ပြောပြီးဆိုရင်နံပါတ်1စဉ်းစားမှာအမြည်စဉ်းစားဖို့အတွက်ဒီလိုပါတယ်ရှင်ကျမတို့စစ်အုပ်စုကအရင်တော့ခဏခဏကစားရတယ်ပေါ့နော်ဟောတာဒီဟိုတစ်ချိန်တော့ဆိုရင်ရင်းလွတ်ရည်ရစအချိန်မှာကလေးကနေတာဒီစစ်အုပ်စုဆက်ဆက်ကညီမျိုးစုံနဲ့ကစားခဲ့တာဖြစ်တဲ့အတွက်အချို့တိုင်းပြည်မှာကြတော့ Republic အသုံးနှုန်းသုံးကြတယ်အချို့က State လို့သုံးကြတယ် Federal တိုင်းပြည်တွေမှာအချို့တိုင်းပြည်တွေခါကြတော့လေဒါဒီ Germany ဆိုရင် Landel ဒီလိုအယူဆလေးတွေရှိရဲ့တချို့ကလည်း Community
region နဲ့ community ဒီလိုတုံးတော့ကျမတို့တိုင်းပြည်မှာဘလို့အမည်သုံးမလဲပေါ့ federal unit များရဲ့အမည်တွေအဲ့တော့တူညီတဲ့နာမည်တွေသုံးမလားပေါ့အားလုံးဒီပြည်နယ်ဆိုတော့အဲ့နာမည်တွေပဲသုံးမလားဒါမှမဟုတ်လို့ရှင်ရောဘလို့အမည်တွေသုံးမလဲဆိုတဲ့အနေထားလေးတွေကျမတို့ဆိုစာစဉ်းစားရပါမယ်အချို့နေရာဒေသမှာလူမျိုးပေါင်းစုံစုပေါင်းပြီးတော့နေထိုင်တာပေါ့လေအဲ့လိုအနေထားမျိုးဖြစ်တဲ့အတွက်ကျမတို့က multi ethnic သဘောတဘာဝတွေမကပဲနေအဲ့ multi level governance နဲ့ပါချိတ်ဆက်ပြီးတဲ့အခါကျတော့ကျမတို့ကအလွှာဆုံးအုပ်ချုပ်ရေးစနစ်တွေနဲ့ပေါ့လေနေအစင်စင်အုပ်ချုပ်ရေးစနစ်တွေကိုကျမတို့အကောင့်ထဲပေါ်ဆောင်ရွက်ရမယ့်အနေထားပုံစံလေးတွေပေါ့လေဒါလေးတွေကအရေးကြီးတဲ့အနေထားပုံစံလေးတွေဒီမူတွေကိုထည့်သွင်းစဉ်းစားသင့်တယ်လို့မြင်ပါတယ်ရှင့်ဟုတ်ကဲ့ပါဆိုတော့အခုဒီဥမာဒီကရင်တို့ဟိုပါနော် KNU ကဟိုဟာသူတို့ကနှစ်ပေါင်းများစွာကလေးကဒီဖွဲ့စည်းပုံအခြေခံဥပဒေတွေရှိကြတယ်ဆိုတော့နှစ်ပေါင်းများစွာကလေးကရှိတယ်အခုကရင်နေဆိုလဲအုပ်ချုပ်ရေးဟိုဟာအပိုင်းတွေလည်းကြီးညာတာမျိုးတွေရှိတယ်ဆိုတော့ဟိုဒီလိုမျိုးပေါ့နော်ဒီလိုမျိုးသူတို့ကပြည်နယ်လိုက်တွေဟိုရေးဆွဲလှုပ်ဆောင်နေတဲ့အချိန်မှာဒီဆရာမတို့ NUG နဲ့ကောဘယ်လိုမျိုးချိတ်ဆက်ပြီးတော့မှလှုပ်ဆောင်တာမျိုးတွေဟိုလှုပ်ဆောင်တင်တယ်လို့ဟိုမြင်တယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်အင်းကျမတို့တော်လှန်ရေးကြီးမှဒီကာလ3ပါးဆောင်ရွက်တဲ့အခါလေးမှာပထမကာလကကြတော့ဒီဂျာကာလာပေါ့လေအေးဒီဂျာကာလာမှာဆိုလို့ရှင်ရင်နိုင်ငံရေးနဲ့ပတ်သက်ပြီးတော့ဒီ Federal Democracy Charter ထဲမှာ Transitional Constitution ဆိုပြီးတော့အသွင်ကူးပြောင်းကာလအတွက် Constitution ရေးဆွဲတဲ့အပိုင်းခဏတွေပါပါတယ်ရှင်အဲ့ဒီအသွင်ကူးပြောင်းကာလအတွက်ဒီဖွဲ့စည်းပုံအခြေခံဥပဒေဒါကတော့တနိုင်ငံလုံးနဲ့ဆက်စပ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေပေါ့နော်အဲ့ဒီလိုမျိုးကိုဟိုတနိုင်ငံလုံးအတွက်ပြင်ဆင်ရေးဆွဲနေစဉ်ကာလမှာပဲပြည်နယ်အသီးသီးတွေမှာလည်းဖွဲ့စည်းပုံအခြေခံဥပဒေတွေအရင်တည်းကရေးဆွဲတာလည်းရှိတယ်အခုမှပြန်ပြီး update လုပ်နေကြတာတွေလည်းရှိတယ်ဆိုတော့ဟောဒီ federal ရဲ့အေးကျမတို့တိဆောက်ချင်တဲ့ federal ကဆိုလို့ရှိရင်ပြည်နယ်များတွေအားကောင်းတဲ့အဲ federal unit များတွေအားကောင်းတဲ့အနေအထားဖြစ်တဲ့အတွက်အဲ့ဒီလိုမျိုးပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေများတွေရဲ့တနိုင်ငံလုံးနဲ့ရှိတဲ့အဲဒီအစိုးစာအသွင်ကူးပြောင်းကာလဖွဲ့စည်းပုံအခြေခံဥပဒေရဲ့ဓာတ်တွေကိုရေးဆွဲပြီးတဲ့အခါအသွင်ကူးပြောင်းကာလအစိုးရလက်ထက်မှာပေါ့ကျမတို့ကဂျာကာလာအစိုးရပေါ့အသွင်ကူးပြောင်းကာလာအစိုးရလက်ထက်မှာတိုင်းပြုတ်ပြည်ပြူညီလာခံကိုခေါ်ယူပြီးတော့ညှိနှိုင်းဆွေးနွေးပြီးတော့ Federal ဖွဲ့စည်းပုံအခင်းကျင်းကြီးကိုထပ်မံပြီးတော့ Federal Constitution ကြီးရေးဆွဲရေးအတွက်ဒါအထောက်အကူအရန်ဖြစ်နိုင်တဲ့အနေအထားဖြစ်တဲ့အတွက်အခုကလေးကအပြန်အလှန်လစ်လာမှုတွေရှိကြတယ်အပြန်အလှန်ချိတ်ဆက်မှုတွေရှိကြတယ်သဘောတရားတွေနဲ့ပတ်သက်ပြီးတော့ Dialogue ဆွေးနွေးမှုအနေအထားတွေရှိကြတယ်ပြန်ပြီးတဲ့အခါကျတော့အဖွဲ့အစည်းသီးရဲ့အတန်တွေကိုနားထောင်မှုအနေထားလေးတွေပြန်ပြီးတော့ရှိတဲ့ခါကျတော့အားလုံးရဲ့စုံချက်ကတိုင်းပြည်ပြည်ပြည်ညီလာခံမှာအားလုံးပြန်လည်ပြီးတော့စုံစည်းပြီးတဲ့ခါကျတော့အပြန်အလှန်နားလည်မှုတွေတည်ဆောက်သွားနိုင်မယ်လို့ယူဆပါတယ်ရှင်ဟုတ်ကဲ့ပါဆိုတော့နောက်မေးခွန်းတစ်ခုอ่ะဗောနော်ဒီအခု2023ခုနှစ်ကိုဒီဆရာနာရှင်စနစ်ကြာဆုံးဗောနော်ဆရာနာရှင်စနစ်အဆုံးတရားမယ်နေ့ဆိုပြီးတော့ကြွကြော်ထားတာတွေရှိတယ်ဆိုတော့မြန်မာနိုင်ငံမှာဒီဆရာနာရှင်စနစ်တကယ်ချုပ်ငြိမ့်လိုက်မယ်လို့ယုံကြည်လားရှင်ဟုတ်ကဲ့ပါရှင်မြန်မာနိုင်ငံရဲ့ဒီ290သမိုင်းမှာဗောနော်လူဒုတိုက်ပွဲဒီလောက်အတိုင်းတာတိဒီပြည်သူလူတော်လှန်ရေးတစ်ခုကိုကျမတို့ကကြည့်တဲ့အခါနိုင်ငံရေးရဲ့စစ်ရေးရဲ့စီယုံရေးရဲ့နိုင်စစ်စည်းကိုကြည့်တဲ့အခါမှာလူဒုကြီးတစ်ခုလုံးစစ်အာဏာရှင်စနစ်ကိုလုံးဝတတ်မခံတော့ဘူးပြက်ပြက်သားသားဆိုပြီးတဲ့အခါကျတော့ဖြစ်လာတဲ့အခြေအနေကြီးပေါ့လေဒါဆိုလို့ရှိရင်ဟိုကျမတို့ဒီတွေ့ကြုံခဲ့တဲ့အတွေ့အကြုံအရကိုရှေ့ရဘိုးဘွားများတွေတွေ့ကြုံခဲ့ရတဲ့အနေအထားအရကိုဆိုရင်ဒီတစ်ချိန်လောက်ကြီးမားတဲ့အင်အားကမရှိဘူးပေါ့เนาะအစိုးရခါကြတော့ကျမတို့ကဒါဟာကျမတို့အတွက်အောင်မြင်နိုင်မှုအတွက်အဲတကယ်အင်အားကြီးတရဖြစ်ပါတယ်ငယ်နောက်တစ်ချက်ဥစ္စာအနေထားကစစ်ရေးနဲ့ပတ်သက်ပြီးတဲ့ခါကြလို့ရှိရင်စစ်အုပ်စုအဆက်ဆက်ရဲ့သမိုင်းကြောင်းတလျှောက်မှာပေါ့เนาะဒီလောက်အတိုင်းတာအထိဖယိုဖယဲဖြစ်ပြီးတော့စစ်တပ်ကြီးကိုမထိန်ချုံနိုင်တော့တဲ့အနေထားတချို့နေရာတွေထဲမှာဆိုရင်တက်ရင်လိုက်တောင်လက်နှချရတဲ့အနေထားဆိုတဲ့ဥစ္စာဆိုလို့ရှိရင်လေအခုလက်ရှိအခြေအနေဟာဆိုလို့ရှိရင်ရင်းတာဒီမြမသမိုင်းမှာမကြုံဘူးသေးတဲ့အနေထားပုံစံတန်မျိုးတွေဖြစ်လာပြီးဖြစ်ပါတယ်။နောက်တစ်ခါနိုင်ငံရေးနဲ့ပတ်သက်ပြီးရခါကြလို့ရှိရင်လေပြည်ရင်းပြည်ပအင်အားစုများတွေအလုံးတော်လည်အင်အားစုများတွေကပေါက်ဆက်ချိတ်ဆက်ပြီးတဲ့ခါကျတော့ဆောင်ရွက်ကြတယ်အခုဆိုရင် Federal Democracy Charter တွေထွက်လာတယ်နောက်ပြီးတဲ့ခါကျတော့ဟောဒီကျမတို့နိုင်ငံရေးနဲ့ပတ်သက်ပြီးလမ်းပြမြေပုံအစစ်စစ်တွေကိုစနစ်တကျကိုယ့်ရဲ့လမ်းပြမြေပုံကို
တိဆောက်ပြီးတဲ့ခါကျတော့ဆရာနာရှင်စနစ်ချုပ်ငြိမ်းရေးဆိုပြီးတော့လူတိုင်းလူတိုင်းတော်လှန်ရေးသမားတိုင်းရဲ့အဲ့ဒီကျမတို့ခံယူချက်နောက်ပြီးတော့တိုက်ပွဲခေါ်တန်းဟာဆရာနာရှင်စနစ်အပါအဝင်အာနာရှင်မှန်သမျှချုပ်ငြိမ်းရေးအာနာရှင်စနစ်မှန်သမျှပပျောက်ရေးဆိုတဲ့အနေအထားဖြစ်တဲ့အတွက်ကျမတို့တွေဟာနိုင်ငံရေးအရာကိုစစ်ရေးအရာကိုနောက်တစ်ခါအာဒီစီယုံရေးအရာကိုကျမတို့တော်လှန်ရေးအင်အားစုများကျမတို့ NUG တွေမဟုတ်ဘူးပေါ့နော်တော်လှန်ရေးအင်အားစုများဟာစစ်အုပ်စုကိုအသာစီရနေပြီဖြစ်ပါတယ်။ငါအဲ့ရောစစ်အုပ်စုကိုကျမတို့တွေကပွဲသိမ်းပေါ့နော်။ဟောကျမတို့ပွဲသိမ်းလက်သီးပဲလိုတော့တာဖြစ်ပါတယ်။အဲ့တော့စစ်မျက်နှာအသီးသီးကနေပြည်သူလူထုကနေပွဲသိမ်းလက်သီးကျမတို့ဝိုင်းထိုးနိုင်ဖို့အတွက်ကိုပဲ2024မှာကျမတို့ဝိုင်းဝန်းကြိုးစားကြဖို့အတွက်လိုအပ်တာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဆိုတော့ဒီလာမယ့်2024ခုနှစ်အတွက်ကောပေါ့နော်ဒီ energy ဘက်ကပေါ့နော်သူတဖြည်းစီးပွားကုသံဘက်ကဘာတွေကြိုတင်ပြင်ဆင်မှုမျိုးတွေရှိလဲပေါ့နော်ဒီဒီဟာကိုလည်းပြောပြပေးပါဟုတ်ကဲ့ပါရှင်ကျမတို့2024အတွက်ဒီဆောင်ရွက်တဲ့ခါထဲမှာတော့ကျမတို့ဟိုပထမတစ်ဆင့်ဆောင်ရွက်တာကတော့တော်လှန်ရေးနဲ့ပတ်သက်ပြီးတဲ့ခါကျတော့ကျမတို့အဆုံးသက်တိုက်ပွဲအတွက်တည်းကိုစီးပွားရေးစစ်မျက်နှာဗန္နာရေးစစ်မျက်နှာမှာစစ်အုပ်စုရဲ့စီးပွားရေးအရင်းမြစ်ဗန္နာရေးအရင်းမြစ်များချိနဲ့စီဖို့အတွက်ကိုဟိုအဓိကဦးတည်ချက်ကြီးတစ်ခုအနေနဲ့ဆောင်ရွက်တာရှိပါတယ်နောက်တစ်ခါအသွင်ကူးပြောင်းကာလမှာကျမတို့ဟိုအရေးကြီးဆုံးဖြစ်တဲ့စီးပွားရေးအရာ economic recovery ပြန်လည်ပြီးတဲ့ခါကျတော့လှုပ်ဆောင်ပြီးတော့စီးပွားရေးကိုအခြေခံပြီးတော့တိုင်းပြည်ကိုတည်ဆောက်နိုင်ဖို့အတွက်ကိုလည်းကြိုတင်ပြီးတဲ့ခါကျတော့စီမံချက်တွေစီမံကိန်းတွေနဲ့ကြိုတင်ပြီးတော့ပြင်ဆင်နေတာရှိပါတယ် Federal economy ကိုတည်ဆောက်နိုင်ဖို့အတွက်လည်း Federal စီးပွားရေးနဲ့ပတ်သက်တဲ့မူဝါဒများ၄ကိုမူဝါဒအကျဉ်းများအားဒါပြုစုရေးသားထားပြီးဖြစ်ပါတယ်အလုံးမူဝါဒ23ခုရှိပါတယ်တိုင်းပြည်စီးပွားရေးဖွံ့ဖြိုးတိုးတက်ရေးအတွက်အဲ့ဒီဆောင်ရွက်ရမယ်စီမံကိန်း65ခုကိုလည်းကြိုတင်ပြီးတော့ပြင်ဆင်ထားပြီးအသင့်အနေထားဒါကျမတို့ဒီတိုက်ခိုက်ဖို့လည်းအသင့်အနေထားဖြစ်သလိုပြန်လည်ပြီးတော့တိုင်းပြည်ကိုတည်ဆောက်ဖို့လည်းအသင့်အနေထားအနေနဲ့ကျမတို့ပြင်ဆင်ဆောင်ရွက်ထားပြီးသားဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟောပါတော့ဒီနောက်ကျမနောက်မေးခွန်းတစ်ခုဟိုအထက်မေးချင်တာဒီအခုပေါ့နော်ဒီမြန်မာနိုင်ငံရဲ့စီးပွားရေးပေါ့နော်ဖွံ့ဖြိုးတိုးတက်မှုဟာတည်ရခိုင်နှုန်းပဲရှိမယ်ဆိုတော့ကမ္ဘာ့ဘဏ်ကပေါ့နော်ဒီခန့်မှန်းထားတယ်ပေါ့နော်ဆိုတော့လာမယ့်ဟိုပါနှစ်တွေမှာရောဘယ်လိုအလားအလာတွေရှိလာနိုင်လဲပြီးတော့မှဒီစစ်ကောင်စီရဲ့စီးပွားရေးစီမံခန့်ခွဲမှုအပေါ်မှာရောဆရာမဘယ်လိုမျိုးအကဲဖြတ်ပြီးတော့သုံးသက်ခြင်းလဲရှင်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ကျမတို့ဒီစစ်ကောင်စီအာဏာသိမ်းမှုအာဏာသိမ်းမှုအတွက်ကြိုးပမ်းမှုကြီးပေါ့နော်ဒီကျမတို့2021 February လမှာမတိုင်ခင်၅လကာလကိုကြည့်လိုက်မယ်ဆိုရင်စစ်အုပ်စုအဆက်ဆက်ဟာတိုင်းပြည်ရဲ့စီးပွားရေးကိုတည်ငြိမ်အောင်မအုပ်ချုပ်နိုင်ခဲ့ဘူးသို့တော်ညာလဲခါကျတော့တိုင်းပြည်ရဲ့စီးပွားရေးဟာပြန်လည်ပြီးတော့ပေါ့နော်ဟောကျမတို့အရက်သားအစိုးရရဲ့လက်ထဲမှာပြန်လည်ဥမော့လာခဲ့တယ်အေးကျမတို့ဒီအာဏာမသိမ်းခင် January လမှာဆိုလို့ရှိရင်အင်းကျမတို့ဒီတိုင်းပြည်ကိုဘလို့ပုံစံနဲ့တိဆောက်မလဲဆိုတဲ့အနေထားတွေအတွက်စီးပွားရေးအကြံပေးများတွေအလုံးဟာဆိုလို့ရှိရင်တညီတညွတ်ထဲစုစည်းပြီးတော့စီမံကိန်းပေါင်းများစွာဖွံ့ဖြိုးတိုးတက်ရေးအတွက်စီမံချက်ပေါင်းများစွာကိုကျမတို့ပြင်ဆင်ရေးဆွဲထားခဲ့ပြီးသားအနေထားဖြစ်တယ်စစ်အုပ်စုအာဏာသိမ်းလိုက်လို့သာတိုင်းပြည်ရဲ့စီးပွားရေးဟာဆိုလို့ရှိရင်ကျမတို့ကြောက်ထဲကိုထိုးချသွားတာဖြစ်တယ်အလုံးစုံပြတ်စည်းသွားတဲ့အနေအထားဖြစ်တဲ့စီးပွားရေးတိုးတက်မှုကိန်းဂဏန်းနေဟာဆိုလို့ရှိရင်ကျသွားခဲ့တဲ့အနေအထားဖြစ်တဲ့အဲ့ဒီတော့ကျမတို့ဒီလိုစီမံခန့်ခွဲမှုကိုကျမတို့ရဲ့လက်သေးကိုပြန်လည်ပြီးတော့ပေါ့နော်။ဩဒါရောက်ရှိလာခဲ့မယ်ဆိုရင်အဓိကဆိုလိုတာကအဲ့ဒီအချိန်ကြာရင် transitional NUG ပေါ့လေ။အေးအဲ့ဒီ transitional NUG အရက်သားအစိုးရကြီးပြန်လည်ပြီးတဲ့ခါကျတော့တီထောင်နိုင်တဲ့အနေအထားပေါ့လေဖြစ်လာခဲ့ပြီဆိုလို့ရှိရင်စီးပွားရေးကဥမော့လာအောင်ပြန်လည်ပြီးတဲ့ခါကျတော့ဆောင်ရွက်နိုင်မှာဖြစ်ပါတယ် economic recovery plan ကိုကျမတို့ချမှတ်ထားခြင်းအနေအထားဆိုလို့ရှိရင်အဲ့ဒီလိုပြန်လည်ဥမော့လာဖို့အတွက်တည်ဆောက်နိုင်ဖို့ဖြစ်ပါတယ်အဲ့တော့အရေးကြီးဆုံးကတော့ဝါမရှိဘဲနဲ့တော့ဝီလုံလို့မရပါဘူးအဲ့တော့ဝါရှိဖို့အတွက်အနေအထားဆိုတာကကျမတို့နိုင်ငံရေးနဲ့ပတ်သက်တဲ့ political authority ဟာနိုင်ငံရေးလမ်းပြမြေပုံနဲ့အညီ transitional NUG ရဲ့လက်ထဲကိုမရောက်ရောက်အောင်လို့ကျမတို့ဝိုင်းဝန်းလမ်းခင်းပြီးတော့ထိုးပို့ဖို့အတွက်
လိုပါတယ် transitional NUG ဆိုတာဟာလေနိုင်ငံရေးပါတီတစ်ခုတည်းကပါဝင်မှာမဟုတ်ပါဘူးနိုင်ငံရေးအဖွဲ့အစည်းဆိုအုံတိုင်းပြည်ကြီးကိုပြန်လည်ပြီးတော့ဥမော့လာအောင်အသွင်ကူးပြောင်းကာလမှာထိန်းချောင်းကြမဲ့သူများပါဝင်လာကြမဲ့အစိုးရတက်ကြီးတစ်ခုဖြစ်ပါတယ်ကျမတို့ NUG က interim NUG သားဖြစ်ပါတယ်အဲ့ဒီ TNUG ကြရင်နိုင်ငံတကာစီးပွားရေးပညာရှင်တွေနိုင်ငံတကာရောက်မြန်မာတွေအားလုံးဟာယင်းနှိမ့်နံမှုပေါင်းများစွာနေနဲ့ပြန်လည်ဥမော့အောင်ကုံသွင်မှုအခွင့်လန်းပေါင်းများစွာနဲ့ဆောင်ရွက်ကြတော့မှာဖြစ်တဲ့အတွက်ကျမတို့စစ်အုပ်စုကိုအမြန်ဆုံးပွဲသိမ်းလက်တီထိုးဖို့ပဲလိုပါတယ်အဲ့ဒါဆိုရင်တော့တရာခိုင်နှုန်းကိုဆိုလို့ရှိရင်ကျမတို့၃နှစ်အတွင်း900ခိုင်နှုန်း900ခိုင်နှုန်းဖြစ်အောင်ပြန်လည်တည်ဆောက်နိုင်တဲ့အခြေအနေရှိနေတယ်ဆိုတဲ့ကိစ္စကိုတော့ကျမအနေနဲ့တွေးရှိရပါတယ်ရှင်ဟုတ်ကဲ့ဟုတ်နောက်ဒီနောက်ဆုံးမင်းကောပါနော်ဒီအခု NUG ရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကရောဒီနိုင်ငံရေးစီးပွားရေးနဲ့ပတ်သက်လို့ပေါ့နော်ဒီအလုပ်လက်မဲ့ဖြစ်နေတဲ့ပြည်သူတွေအတွက်ကောအလုပ်ကိုင်ဖန်တီးတာတွေနဲ့ပတ်သက်ပြီးတော့ဘာတွေဟိုဆောင်ရွက်တာမျိုးတွေရောရှိလဲရှင်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ကျမတို့ရိုဒီအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အလုတ်သမားဝင်ကြီးဌာနအာဒီပြည်အောင်စုဝင်ကြီးကဥက္ကဋ္ဌကျမကဒုတိယဥက္ကဋ္ဌအနေနဲ့ဆောင်ရွက်ထားတဲ့နိုင်ငံအဆင့်ပေါ့နော် job creation နဲ့ income generation နဲ့ပတ်သက်ပြီးတော့ committee ရှိပါတယ်ရှင်အဲ့ဒီ committee ထဲမှာကျမတို့တွေအလုတ်အဖွဲ့အနေနဲ့အဖွဲ့၅ဖွဲ့ပေါ့နော်ကျမတို့ဖွဲ့စည်းထားရှိတာရှိတယ်အဲ့ဒီထဲမှာအလုတ်ကိုင်ဖန်တီးရေးအလုတ်အဖွဲ့တွေပါတယ်နောက်တစ်ခါဒီဟိုကျမတို့ SME လုပ်ငန်းများတွေဖွံ့ဖြိုးတိုးတက်လာဖို့အတွက်ဆောင်ရွက်တဲ့အဖွဲ့တွေရှိတယ်နောက်ပြီးရခါကျတော့အလုတ်ကိုင်ခွင့်လန်းရရှိရေးအတွက်အဲ့ဒီလေ့ကျင့်ပညာပေးတာတွေရှိတယ်ပြည်သူလူထုရဲ့အလုတ်ကိုင်ခွင့်လန်းရရှိမှုအခြေအနေကိုသုတေသနပြုတာတွေရှိတယ်နောက်ပြီးတဲ့အခါကျတော့ကျမတို့ထုတ်လုပ်မှုကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ကိုဟိုဒါစတင်ဆောင်ရွက်နေတဲ့အနေအထားတွေရှိပါတယ်ဒီကော်မတီအတွက်အနေနဲ့လည်းကျမတို့တွေစတင်ပြီးတဲ့အခါကျတော့အလုတ်ကိုင်အခွင့်လန်းတွေရရှိရေးအတွက်အလုတ်သမားဝန်ကြီးဌာနရဲ့နောက်ပြီးတော့ကျမတို့စီးပွားကူသန်းဝန်ကြီးဌာနရဲ့ကဦးဆောင်ပြီးတဲ့အခါကျတော့ဟိုဝန်ကြီးဌာနပေါင်းစုံနောက်ပြီးတဲ့ခါကျတော့ CDN Focal များပေါ့လေဌာနအသီးသီးကအားလုံးနဲ့ပူးပေါင်းဆောင်ရွက်မှုတွေရှိနေပါတယ်ရှင်။အာဒီတချို့လွတ်မြောက်နေမြေတွေရှိလာပြီပေါ့နော်ဒီဆိုတော့ဒီမြို့တွေလည်း23မြို့တင်ထားတယ်ဆိုတော့လည်းရှိတယ်ပေါ့နော်ဆိုတော့အခုအဲ့လွတ်မြောက်နေမြေတွေနဲ့တိုင်းဒေသတွေမှာပေါ့နော်ဒီအခုစီးပွားရေးကုန်သွယ်ရေးနဲ့ပတ်သက်ပြီးတော့ဘလို့ပုံစံဘလို့မူဝါဒတွေနဲ့တွားဖို့ဆရာမတို့ပြင်ဆင်ထားတာမျိုးရှိလဲဟုတ်ကဲ့ဟုတ်ကဲ့ပါရှင်။အာပထမအဆင့်ကတော့ကျမတို့စစ်ရေးအရာထိန်းချုပ်နိုင်မှုပြီးသွားပြီးတဲ့ခါကျတော့လုံခြုံရေးအရာထိန်းချောင်းနိုင်မှုပြီးလို့ရှိရင်တော့ပြည်သူဝန်ဆောင်မှုလုပ်ငန်းတွေအေးဒါပြန်လည်ပြီးတော့လူသားချင်းစာနာတို့ကျန်းမာရေးတို့ပညာရေးတို့ဒါတွေအခါကျတော့ဒုတိယအဆင့်မှာပါဝင်ဆောင်ရွက်မှာဖြစ်ပါတယ်။အဲနောက်တစ်ခါကျတော့တတိယအဆင့်ကတော့စီးပွားရေးနဲ့ကုန်သွယ်ရေးအရေးကြီးတာတော့ဒီစာဝတ်နေရေးအပိုင်းကဏ္ဍတွေဖြစ်တဲ့အတွက်အခုဆိုလို့ရှိရင်ပြည်အောင်စုဝန်ကြီးချုပ်ရုံးမှာလည်းစိုက်ပျိုးရေးနဲ့မွေးမြူရေးနဲ့ပတ်သက်ပြီးတဲ့ခါကျတော့ဌာနကိုဖွဲ့စည်းထားရှိပြီးတော့ဆောင်ရွက်နေပါတယ်။အဲ့ကျမတို့စီးပွားကူသန်းဝန်ကြီးဌာနရဲ့စိုက်ပျိုးရေးဌာနရဲ့ကျမတို့တွေပေါင်းဆက်ပြီးတဲ့ခါကျတော့ဟောဒီထိန်းချုပ်နယ်မြေမှာရှိနေတဲ့စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းများတွေပေါ့လေစတင်ပြီးတဲ့ခါကျတော့ကျမတို့ဟိုဆောင်ရွက်နေတာတွေရှိပါတယ်ဟုတ်ကဲ့ပါဆရာမကျမမမေးပဲနော်တခြားပြောချင်တာများပါရှင်းအောင်လဲရှင်းဟုတ်ဟုတ်ကဲ့အရေးကြီးဆုံးအစအနေထားကတော့ကျမတို့ဒီ2024ခုဟာဆိုလို့ရှိရင်ကျမတို့ဟိုစစ်အုပ်စုကိုအသာစီးရပြီးတော့ပွဲသိမ်းလက်တီထိုးရမယ်နှစ်ဖြစ်ပါတယ်အဲ့တော့ကျမတို့ဘိုင်းတူတွန်းလို့ရှိရင်ရွေးနိုင်ပါတယ်အေးကျမတို့အားလုံးဆရာနာရှင်စနစ်ချုပ်ငင်းသွားအောင်အတွက်ပွဲသိမ်းလက်တီကိုကျမတို့ဘိုင်းတူထိုးကြပါဆိုမြန်မာနိုင်ငံမှာဆရာနာရှင်စနစ်ချုပ်ငင်းပြီးတဲ့အခါကျလို့ရှိရင်တော့စစ်အုပ်စုနဲ့အပေါင်းပါတွေလက်ဝတ်ကြီးအုပ်ထားခြင်းမရှိတဲ့တိုင်းပြည်ထဲမှာရှိနေတဲ့လူတအူးချင်းစီရဲ့ဝင်ငွေတွေအေးဒါပုံမတိုးတက်လာပြီးစီးပွားရေးအခြေအနေတွေအားကောင်းတဲ့တိုင်းပြည်တက်ကြီးကိုဆိုလို့ရှိရင်ကျမတို့ထူထောင်ကြပါစို့လို့ပြည်သူလူထုအားလုံးကိုကျမတို့အတူတကွတိုက်ပွဲဝင်ကြပါစို့လို့ဟိုဒါကျမအနေနဲ့ပြောချင်ပါတယ်နောက်တစ်ချက်အနေထားကတော့အခုချိန်ထိပေါ့ကျမတို့ရဲ့ဒါဆရာနာရှင်ချုပ်ငင်းရေးလှုပ်ရှားမှုကြီးထဲမှာပါဝင်ပြီးတော့ဆောင်ရွက်ကြတဲ့တော်လှန်ပြည်သူအားလုံးကိုဆိုလို့ရှိရင်ကျမအနေနဲ့လေးစားစွာကာဝရပြုရဲဆိုတဲ့အနေထားလေးကိုလည်းပြောချင်ပါတယ်လို့ကျေးဇူးတင်ပါတယ်ရှင်